တိုင်းတုံမျိုးနဲ့အနည်းဆုံးမှရှိနေတဲ့ပန်လင်းဆိုတဲ့အန်လူမျိုးတွေရှိတဲ့ရွာကိုရောက်နေတယ်မှာထူးဆန်းတဲ့အလေးတစ်ခုရှိပြီးကျော်တော်ပန်းလေးတွေပွင့်တဲ့အချိန်ကျမှမင်းဝါဆုံးဆောင်ရတာတဲ့ရှင်ရဲ့အဖွဲသားတွေကပန်းလင်းရွာကိုသွားဖို့အတွက်အချိန်လုံးကနေမနက်9နာရီလောက်ထွက်လာခဲ့ပါတယ်။လန်ခီမှာအခါလူမျိုးအများဆုံးနေတဲ့ရွာနဲ့လမ်းတင်နေတော့ခရီးတစ်ထောင်နာရင်အခါအဖွဲအိမ်ကိုအလဲဝင်ခဲ့တယ်။အခါလူမျိုးဆိုတာမျိုးနွယ်တစ်ခုပဲရှိပြီးတော့နေထိုင်တဲ့ဒေသလိုက်ဝစားစင်မောင်ကွဲပြားတယ်။ဆွေစဉ်မျိုးဆက်စရာကိုနှုတ်တိုက်အမွေဆက်ခံကြပြီးရွှန်ဆောင်ဖောင်ဆိုတဲ့ဖခင်ကြီးကအဆင့်သက်လာတယ်လို့ယုံကြည်ကြတယ်။ရှမ်းရှိဘက်မှာပဲအဓိကနေထိုင်ကြပြီးတန်လွင်မြစ်အရှိတ်ချမ်းမှာပဲနေကြတယ်။မီယိုဖလာကိုကွယ်မှုတသက်ရှိပြီးမြဲလေကက်သလစ်နှစ်ချင်းခရိယန်ကိုလည်းကိုကွယ်ကြသေးရဲ့။အမရှိပါ။ဒါနာမည်ဘယ်လိုခေါ်လဲ။အာချူ။မမီးနာမည်ဟာ။ဟမ်?တောင်မီ။အဖွားအဖွားလာတာဩအဖွားဩအဖွားအဲတက်ဘလောက်ရှိပြီလဲဆက်နေမှာအဖွားဘလောက်ရှိပြီ60 60ဒီဟာပါအစီလေးတွေလေဒီအစီလေးတွေအမသိချင်လားဟမ်ဟိုရစားတယ်အနော်အော်တော်မှရှိအစီတစ်စီလေးလားတစ်စီလားဟိုအပင်ကအစီအပင်ကအတီးလေးတီးနေအော်အော်စားတယ်ဒါရီကဘယ်ရွယ်လဲမြူကြားလေးတွေမြူမှာပဲဘယ်မျိုးဝယ်လဲအများဆုံးဝယ်တာဘယ်မျိုးလဲဟိုမွေးရမကြည့်တော့ကျိုင်းတော့မှာဝယ်ရလားအော်အနည်းဆုံးမျိုးကဘယ်မျိုးလဲဒီရက်ကျိုင်းတော့မျိုးပဲစမ်းအမမလို့ဘယ်နေရာရှိလဲလေးရအမလေးရငယ်တော့အပေါ်မှာအမတော့အာအသမင်းကလေးရဲ့လေးရပါအော်အဖေနဲ့အမေကဟမ်ကိုရီးယားလေးရအော်တော့တော့တော့နေတော့ဖေးစံပိုင်အော်အဲ့တော့အဖွားရအမေရရောက်နေကြပါအကောင်တူနေရပဲလားဟုတ်ပါပါနေအာဆောင်ပြီးအော်ရကြရပါလားဆိုင်နော်ညီမလေးထိုးတယ်လားထိုးတယ်လားထိုးအခုထိုးရတာရှိလားကြပါလားဟုတ်ဟင်းဆိုင်ဒီကရန်ကုန်လူမျိုးရှိတာတိုင်းတုံမျိုးနဲ့အနည်းဆုံးမှရှိနေတဲ့ပန်လင်းဆိုတဲ့အန်လူမျိုးတွေရှိတဲ့ရွာကိုရောက်နေတယ်ဒီရွာမှာအဓိကကိုးကွယ်တာအကြောင်းနဲ့ကိုးကွယ်ပြီးတော့သူတို့ကိုးကွယ်တဲ့နတ်ကအာပိတ်ရမင်းသားတော်ဆက်သွားတော့ကအမင်းကြီးဆွဲပြီးတော့မင်းသားကိုလိုက်တာတဲ့
စန္ဒအမတ်ကိုကိုးကွယ်ကြပါတယ်ပြီးတော့ဒီရွာမှာဆိုလို့ရှိရင်အင်ဂျီက20ကျော်30လောက်ရှိပြီးမယ်20က300လောက်ရှိရဲ့တော့ရွာထဲကိုသွားပြီးလေ့လာကြရမလားကတော့ဧည့်သည်တော်တော်လာကြတယ်။ကလေးတွေမုတ်ကြီးခဲ့မှာပလတ်စတစ်အမိုက်တွေတော်တော်များများတွေ့နေရတယ်။ဟောဆေးရာဒီဒီအိမ်အောင်သွားတယ်။ဒီနေ့တည်းနဲ့နှစ်ဆက်မင်းရာကလေးတွေမတောင်းပြင်းနေပြီးလို့ရှိရင်အာဒီယူပါကြောင်းပါအကြောင်းညာကြောင်းအဲ့ဒီရမယ်အခုမီရှယ်ဒီရွာရဲ့ရွာကြီးအိမ်ရောက်နေတာဆက်စွားတော့ရွာကြီးအိမ်ရှိသချင်းလေးတီးပြရဲတတော်နားထောင်လို့ကောင်းတယ်ဒါပေမဲ့အခုကျတော့မီရှယ်ဒီဟာကိုကွာကိုတီးကြည့်မယ်အာဒီတူရိယာကကျိုးနှစ်ချောင်းတက်ကိုမှဂီတာနဲ့နည်းနည်းပုံစံတူရယ်ပြီးတော့ဒီလိုဘားတွေပါဘားတွေရာဒီအထိပါဆိုတော့မီရှယ်တီးကြည့်ရင်ဘယ်လိုတန်ထွက်လာမလဲတော့အဲဆိုပါကြောက်လာလွယ်လာကိုကကိုတီးကြလာတော့ပါပြီနားထုတ်ခါမပြီးတော့ပါတမီလိုက်တော့မယ်ကြည့်ပါမိမိခါအခုရွာကြီးအိမ်မှာမရှိတွေ့တာကတော့ဒီမှာစီတွေ့ဒီစီကိုတခြားအာပြင်လူတွေတခြားသစိမ့်တွေကထီလို့မရဘူးတီးလို့မရတီးလို့ရှင်အဲကြက်ပနကောင်ဘပနကောင်ဆိုပြီးတက်ရတယ်အဲ့တော့ဒီစီတွေကိုကျွတ်ဘဲအချိန်တွေမှာတီးလဲဆိုတော့အခမ်းအနားတွေမှာတီးရယ်မင်္ဂလာဆောင်တဲ့အချိန်တီးရယ်အာပြီးလို့ရှင်ဒီလိုအင်းအင်းတက်တဲ့အခါကြလို့ရှင်လည်းတီးရယ်တခါတလေကြလို့ရှင်နာကိုးခွဲတဲ့အခါတီးရယ်အပြစ်လုံးမိတဲ့အခါကြလို့ရှင်လည်းသူတို့အမှအာကြောက်လေးတစ်လုံးယူလာပြီးတော့အဲ့လိုမျိုးတီးကြတယ်ရွာသားတွေကအာဒါရဲတော့အပြင်လူထီလို့မရဘူးဒီတိုင်းကြည့်လို့ပဲရမယ်အဓိကဘာတွေနဲ့လောက်ထားဆိုဒီမှာတော့ရဲမြင့်လောက်ကတရေတွေ့ရဒီကဆိုးတွေတွေ့ရဒီဘက်ကဒါကတော့တစ်ခေါင်းလုံးနဲ့ဒီဒါကိုခုဘက်ဒီဘက်ဟိုခိုင်မာကိုဒီနားမှာထားထားတာတော့တော့ကြမယ်တော့ကြည့်ပြီးရရလာတဲ့အရှိုးတွေသူကဒီဘက်အိမ်ရတယ်လို့တောင်လေးထဲမှာသူကထားထားဒါရင်ဆိုလို့ရှိရင်အစ်စ်ဖြူဖြူလေးတွေဖြစ်နေပြီးတော့ဒီမှာအာနတ်အတွက်ရည်စူးပြီးတော့ထားထားတဲ့ဒီလိုအိုးလုံးဒီလိုတက်တက်တနေရာလေးတွေ့တော့ခုဘက်မှာကျတော့မိဘနှစ်ပါအတွက်ရည်စူးပြီးထားထားတဲ့နေရာလေးရရှိအဲ့ဘက်ကဒီအိုးလေးဆိုလို့ရှိရင်ကြာဖေးတစ်ခုအမေတစ်ခုရည်ရွယ်ပြီးတော့ထားထားတဲ့အိုးလေးကျတို့ရဲ့ဒီရန်ကုန်မှာဆိုလို့ရှိရင်ဗုဒ္ဓဘာသာအယူအဆဆိုရှင်ဘုရားရှင်အိုးတိုးရှိရဲ့မိဘတွေအတွက်အိုးတွေထားတာတော့မရှိဒီမှာတော့မိဘတွေအတွက်ရည်စူးပြီးထားတဲ့အိုးတွေလည်းရှိရဲ့ဆိုတော့ဖတ်ကြကျဲရောက်နေရကြတော့ရွာရဲ့အမြင်ဆုံးမိုက်မှာရှိရဲ့နဆင်အောင်ရောက်နေရဒီမှာတောခေါင်နေပါလေရလာပြီအမဲဖြစ်ပြီးတော့ရလာပြီဆိုလို့ရှင်ဒီနေရာမှာအာဝေချမ်းကြီးတွေလုပ်တဲ့အမွှေးတွေပါလေနှုတ်ဆိုရှင်ရလာတဲ့အာတောခေါင်ရဲ့ခြေတစ်ချောင်းကိုတကြီးကိုပေးတယ်နောက်တစ်ချောင်းကိုကြတော့နှက်ဆရာကိုပေးတယ်ကျန်တဲ့နှစ်ချောင်းကိုကြတော့ဒီရွာမှာစားတတ်တဲ့သူရှိတယ်အဲ့လူနှစ်ယောက်ကိုပေးရတယ်တဲ့အာပြီးတော့ဒီစားပြီးွားတဲ့အခါကျဆိုရှင်ခေါင်းကိုတကြီးအိမ်မှာထားရင်ထားမှလို့ရှင်ဒီနှက်ဆင်မှာထားအဲ့တော့ဒီမှာတရိတ်ဆန်အရှူကြီးများမှရှိတယ်ကြည့်လို့ရတယ်เสียชื่อเยดิขอมาตัดต่อว่ะอ่ะดิบ้านน่ะมาต่อข้างอันเนี่ยไอ้กาวอจี้นี่แหละตุ้ยกาวพี่สิงห์นี่แหละตุ้ยดีหน้าได้ป่ะตัดลงๆๆๆขอมาตัดต่อว่ะโอเคต่อข้างนี้ย่าลาพี่แล้วมาอ่ะ
တခြားရွာသူရွာသားတွေဝေကွမ်းမပေးဘူးဆိုလို့ရှိရင်ဘေးအန္တရာယ်တစ်ခုခုကြာရောက်လာလို့ရှိရင်သူတို့ကအာတစ်ခုခုအပြစ်ကဝေခွဲမပေးတဲ့လူရဲ့အပြစ်ဖြစ်သွားနိုင်တယ်။အဲဒါကြောင့်ဘယ်သူပဲဖြစ်ဖြစ်တော့ကောင်ရလာရလာဝေခွဲပေးတယ်။အဲသူကတော့ဝင်စုအများဆုံးရတယ်။ဒီရွာမှာထူးဆန်းတဲ့အလေးတစ်ခုရှိသေးတယ်။မင်္ဂလာဆောင်တဲ့အခါကြလို့ရှိရင်အကုန်လုံးကမင်္ဂလာဆောင်ကျင်တဲ့သူတွေကတစ်နှစ်မှတစ်ခါပဲစုပြီးဆောင်ရတယ်။အဲ့ဒီအချိန်ကဘယ်အချိန်လဲဆိုတော့ဆွဲတော်ဘင်းကဆွဲတော်ဘန်းလေးတွေပွင့်တဲ့အချိန်ကျမှမင်္ဂလာစုပြီးဆောင်ရတာတဲ့။အဲရန်ကုန်ကဆိုလို့ရှိရင်တော့ဟိုလေဆွဲတော်ရက်ကလေးတို့အချစ်ပါညာနဲ့သူတွေကအခုအိုးရင်နဲ့လုပ်နေကြတာနော်။ပန်းလင်ကလေးကကျိုင်းလုံမျိုးနဲ့အနီးဆုံးမှာရှိနေတာဖြစ်တဲ့အတွက်အဲ့လိုမျိုးတွေရဲ့လူနေမှုဘဝကိုလေ့လာခြင်းနဲ့ဆိုလို့ရှိရင်ဒီရွာလေးမှာအလွယ်ကူဆုံးလာရောက်လေ့လာလို့ရပါတယ်။မြေချသွားဘူးတဲ့မိုင်းခတ်ပြုတ်အကျော်ကအင်းလုံရွာဆက်ကိုပို့ပြီးတော့ဖမျိုးတွေ့တတ်တာတွေ့ရတယ်။အဲ့ဒီတော့လာရောက်လေ့လာဖို့ဖိတ်ခေါ်ပါတယ်။ရန်ကုန်သူမီရှဲရဲ့ Facebook, Instagram နဲ့ YouTube မှာလည်း Subscribe လုပ်ထားဖို့မမေ့နဲ့နော်။အပတ်စဉ် DDD Channel ရနေပြီးဒီအစီအစဉ်ကိုပြသနေရမှာလို့စောင့်မျှော်အားပေးပါအောင်နော်။အားလုံးပဲတတား!